1386ခုနှစ်တော်သလင်းလာဆန်း14ရက်2014ခုနှစ်စက်တင်ဘာလ9ရက်နေ့နေ့လယ်တွင်ဘုကိုးမြို့ဓမ္မတုဒ္ဒတောရသာသနာရိပ်သာ၌ပစ္စမကျိမြောက်ဝါတွင်ကာလတရားကျင့်သုံးကြရာတွင်ဟောကြားအပ်သောအလူပေးခြင်းကြောင်ရင်တရားတော်လို့ပေးကမ်းလူရမှုဒါနာကောင်းမှုပြုကြရမှာမျိုးမျိုးသောရည်ရွယ်ချက်မျိုးမျိုးသောကြောင်တရားတွေခြေခံထားပြီးတော့လူရမ်းကြတော့ပဏိပေပုံပေးလူချင်းဘယ်လိုနှလုံးသွင်းကလူရမ်းခြင်းတည်းအကောင်းဆုံးဖြစ်တယ်လို့ဘုရားရှင်မိကြတဲ့တရားဒေသနာဟောကြားနာကြမယ်တရားတော်ကိုမောမီမနာမီမှရှိဥစွာတရားတော်ကိုဟောကြားတော်မူခဲ့တဲ့အစိမ့်နေရာသုံးလောကထွထားသဗ္ဗညုမြတ်စွာဘုရားကိုနမောတတ္တဘုရားရှိခိုးနဲ့ရှိခိုးပူဇော်ကတော့ညရအောင်နမောတတ္တဘဂဝတောအရဟတောနမောတတ္တဗုဒ္ဓဝါဒောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတ္တဗုဒ္ဓဝါဒောအရဟတောသမ္မာသမ္ဗုဒ္ဓတာအရဟတောလူမင်းနတ်မင်းဗြဟ္မာမင်းတို့၏ဝစင်ကိုယောပူဇော်သူကိုခန္တော်မူတတ်ပါပေထသောအရဟတော်1500ကိလေသာမှဝေကွာတော်မူတတ်ပါပေထသောအရဟတော်စိတ်괴ရ၌ပင်မကောင်းမှုကိုပြုတော်မမူပြောတော်မမူဉာဏ်စီတော်မမူတတ်ပါပေထသောအရဟတော်ဣလေသာမံသဘုံယံကိုအောင်တော်မူနိုင်တော်မူတတ်ပါပေထသောအရဟတော်တန္တရာစေကံကွက်တို့ကိုပေဖြဲ့ခုတ်ထွင်သုတ်တင်တော်မူတတ်ပါပေထသောသမ္မာသမ္ဗုဒ္ဓတ္တမဖောက်မပြန်တရားအမှန်ကိုဆရာမကူတရားဘူးဉာဏ်ဖြင့်ထိုတွင်၍တည်မြင်တော်မူတတ်ပါပေထသောတတ္တဘဂဝတော်ဣတရိယဓမ္မยัตถาตีรีกามาปยัตตมีบง6ลีเนปิสงโนมุโสโทมัสสวาพยาอานโมนมามิสิขโขบาอิရှင်พยาနမောနမာမိကိုနှုတ်နှလုံးသုံးပါးပြောင်းပြော့မန်ကိုလျော့၍ကရော့ယူကျူလက်စုံမူကရှေခိုးပါဤရှင်ဖျားအလူပေးခြင်းကြောင်ရင်တရားတော်လို့
ပေကံလူဒန်းစွန့်ကြဲခြင်းလို့ခေါ်တဲ့ဒါနကောင်းမှုဒီကုသိုလ်ဒီကောင်းမှုကိုပြုရမှာမျိုးမျိုးသောရည်ရွယ်ချက်မျိုးမျိုးသောကြောင်းရင်းခြေခံနေရှိနေကြတာကိုဘုရားရှင်ကိုယ်တော်မြတ်ကြီးကိုယ်တိုင်စီစစ်ထုတ်ဖော်ဝေဖန်ပြတဲ့တရားဒေသနာပါရှင်သာရိပုတ္တရာအရှင်မြတ်ကိုတက္ကရာကမများတောင်းပန်ပြီးတော့ရှောက်ထားကြတယ်ရှင်ဘုရားသာရိပုတ္တရာတပည့်တော်တို့သည်မြတ်စွာဘုရားထံကတရားတော်ကိုမနာယူရတာမနာကြရတာကြားလှပါပြီရှင်ဘုရားဘုရားမြတ်စွာစံပါပြီကက္ကရာရေကအနီးသရင်သုံးတဲ့အချိန်စံပါပြီရမြို့သူမြို့သားတက္ကရာမတရနောက်ရှင်သာရိပုတ္တရာထာမကိုလျှောက်သူတို့ကတိုက်ရိုက်မြတ်စွာဘုရားရှင်ကိုမလျှောက်ရဲလို့ရှင်မြတ်ကိုအကူအညီတောင်းတဲ့သဘောပေါ့တပည့်တော်တို့ဒီမြတ်စွာဘုရားထံကတရားတော်ကိုမနာကြရတာကြာလာပါပြီဗျာတဲ့တောင်းပန်ပြရစေတဲ့ဘုရားရှင်ထံကတရားနာခွင့်ရအောင်တပည့်တော်တို့ကုညီဆောင်ရွက်ပေးတော်မူပါဗျာနာကြားခွင့်ရယူလိုပါလေဆိုတော့တခါတော့တဲ့ဒီလိုဆိုလို့ရှိရင်ဥပုံနေ့လာခဲ့ကြအခုကခြားရွက်ဖြစ်နေပုံရဥပုံနေ့ကိုလာခဲ့ကြတဲ့အဲ့ဒီဥပုံနေ့မှာမြတ်စွာဘုရားထံကတရားတော်ကိုနာကြားရခေါင်းနာခွင့်ရပါလိမ့်မယ်နာခွင့်ရခြင်းရမှာပေါ့နာကြားခြင်းနာကြားဖို့ခွင့်ရရခြင်းရမှာပေါ့လို့မယုတ်မလွန်အရှင်မြတ်ကမိတ်ကြားလိုက်ဥပုံနဲ့ရောက်တဲ့အခါမှာစံပါမြို့သူမြို့သားတွေအလုံးစုဝေးပြီးတော့ရှင်သာရိပုတ္တရာထံကိုရောက်ရှ िख ုဥချအဲ့ဒီအခါမှာရှင်သာရိပုတ္တရာအရှင်မြတ်ကမြတ်စွာဘုရားထံမှာကိုတက္ကရာကမတွေအလုံးခေါ်သွားပြီးတော့ရှ िख ိုးပြီးတော့လျှောက်ထားတယ်ဘုံတော်ကြည်တော်မူသောမြတ်စွာဘုရားတခါတည်းဟဒီလောကမှာတချို့သောပုဂ္ဂိုလ်တို့သည်ပေကံလူဒံမှုကိုပြုကြပါれပေကံလူဒံမှုကိုပြုကြပေမဲ့လို့အချို့ချို့သောလူဒါနသည်အချို့ကြီးပါれဘုရားအချို့သောလူဒါနသည်အချို့သိမများပါဘုရားသစ္စာဘုရားတဲ့ဒီလောကမှာအချို့သောပုဂ္ဂိုလ်တို့ပေးလူကြတဲ့အလူဒါနအချို့အာနိသင်မများတဲ့သဘောကရှိနိုင်ပါသလားမြတ်စွာဘုရားပေးလူတဲ့နေရာမှာအချို့တော့ပေးမယ်အချို့တော့ရှိမယ်ပေါ့ဒါပေမဲ့အချို့များမများနဲ့ပတ်သက်ပြီးတော့ရှင်မြတ်ကမေးလျှောက်လိုက်တယ်ကုသိုလ်ကောင်းမှုရဲ့သဘောကဘုန်းကြီးတို့ကုသိုလ်ပြုရင်ကောင်းကျိုးရတော့ရမှာပဲအဲ့ဒီကောင်းကျိုးရတဲ့နေရာမှာတချို့သောကုသိုလ်တွေကအကျိုးများတယ်ချို့သောကုသိုလ်တွေကအကျိုးမများဘူးလို့အဲ့လိုလည်းမရှိနိုင်ဘူးလားရှိနိုင်တော့ဘလို့အလူဒါနာမျိုးသီးတဲ့အကျိုးအာတိသင်ကြီးမားမှုမဖြစ်နိုင်ပါသလဲမြတ်စွာဘုရားအကျိုးမများတဲ့အကျိုးမကြည့်သေးတဲ့အလူမျိုးရှိမယ်ဆိုရင်တပည့်တော်တည်လိုပါတယ်ဗျာဒီအလူမှာဘုန်းကြီးတို့အကျိုးကြီးမကြီးဆိုတာအဓိကဘာနဲ့ဆိုင်သွားလဲဆိုလို့ရှိရင်လူတန်းသူရဲ့ရည်ရွယ်ချက်နဲ့စိတ်ထားနှလုံးသွင်းနဲ့အဓိကဆိုင်တယ်လူပဲပစ္စည်းဒီလူကပုဂ္ဂိုလ်လူတန်းသူရဲ့စိတ်စေတနာလို့အပိုင်း၃ပိုင်းရှိရမှာတကယ်အကျိုးများမများအကျိုးကြီးမကြီးကိုဝေဖန်ပေးနိုင်တာပိုင်းခြားသတ်မှတ်ပေးနိုင်တာလူရှင်ပုဂ္ဂိုလ်ရဲ့ရည်ရွယ်ချက်စေတနာပေါ့ဘလို့ရည်ရွယ်ချက်နဲ့ပေးလို့ရင်အကျိုးများမယ်ဘလို့ရည်ရွယ်ချက်နဲ့ပေးလို့ရင်အကျိုးနည်းလိမ့်မယ်ဒီသဘောကိုမြတ်စွာဘုရားပြန်ရှင်းပြမှာအခုအရှင်မြတ်ကလျှောက်ထားနေတယ်ဆိုတာဒီတနည်းပြောလို့ရှိရင်เนาะမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုသိလို့တဲ့ရေးကိစ္စအကြောင်းကိစ္စမေးလိုက်တာပတ်တွေ့မေးတော့တရားနာခြင်းလို့မေးတယ်
ရွေချက်ကပါတရားကမတိတရားနာကိုရဖို့ဆိုလို့ရှိရင်ဘုန်းကြီးတို့မြတ်စွာဘုရားတရားခေါ်တော်မူပါဆိုလို့ရှိရင်ဒါဟောစရာအကြောင်းတိုက်ဆိုင်မှဟောလို့ရအရှင်ဘုရားတရားခေါ်ပါဆိုတိုင်းဘာကြောင်းခေါ်ရမလဲဆိုတာစဉ်းစားသေးတာကိုအခုဘုရားရှင်လည်းအထုတလဲဘုန်းကြီးတို့ရွေးချယ်နေစရာမလိုတော့ဘေကိစ္စအလူဒါနာပြုကြတဲ့အရာမှာဘယ်နည်းဘယ်ပုံပြီးလူရင်အကျိုးနည်းနိုင်ပါသလဲအကျိုးမများပါသလဲပေါ့ဒါ ਉਹ နော်တခါတည်းနဲ့ဆက်စွာဖျားဖြည့်ချလို့ရအောင်လို့မေးလိုက်တော့သာရိပုတ္တရာဤလောကမှာချိုချိုသောသူတို့သည်ဘေးကမ်းလူတန်းကြရာမှာနှောင်ဖွဲ့သောစိတ်ရှိသည်ဖြစ်၍ငဲကွဲခြင်းသဘောရှိသည်ဖြစ်၍သုံမီခြင်းရှိသည်ဖြစ်၍ဤအလူရဲ့အကျိုးကိုတမလွန်ဘွားရောက်တဲ့အခါမှာရရှိခံစားရပါလို့ဤ။နောက်သူ့ရွယ်ချက်ကနောက်တမလွန်ရတဲ့အချိန်ခါနောက်တမဘွားရောက်တဲ့အချိန်ခါမှာကောင်းကျိုးချမ်းသာတွေခံစားရလိမ့်မယ်ဆိုတဲ့ရွယ်ချက်မျိုးနဲ့ပြီးလူတွေကတည်းကလူပုံလူနည်းတစ်မျိုးပေါ့။ဘယ်ရွယ်ချက်နဲ့လူတယ်လဲဆိုတော့နောက်ဘွားမှာကောင်းကျိုးချမ်းသာရဖို့နောက်ဘဝမှာကောင်းကျိုးချမ်းသာကိုလိုချင်လို့လူတွေဆိုတဲ့ကောသူ့မှာပြီးလူတဲ့နေရာမှာဘုန်းကြီးတို့ငဲ့ကွက်မှုတက်မဲ့မှုသုံးမီသိသိမှုဆိုတဲ့သဘောတရားတွေမပါဘူးလားပါနေတယ်ကဲအဲ့ဒီမှာသူ့မှာကလူတွေဆိုတာဒီဘုန်းကြီးတို့ကိုယ့်ရဲ့နှစ်သက်မှုတဏှာတက်မဲ့မှုတဏှာလူချင်းမမောတဲ့တဏှာကိုပင်စွန့်ပြီးတော့လူရတဲ့သဘောတနည်းပြောလို့ရှိရင်လူတာလေးပဲဘုန်းကြီးတို့ဒါနကိုတစ်မျိုးပြောမယ်ဆိုလို့ရှိရင်တဏှာပေခြင်းတစ်မျိုးလို့မှတ်ပေါ့ဒါနသည်ပါပေဖို့ခုကတဏှာပေဖို့လူတာမျိုးမဟုတ်တဏှာကိုအခြေခံထားပြီးတော့တဏှာတန်းလိုင်းရင်းနဲ့ကဲအခုလူလို့ရှိရင်ဒီလိုပေးကမ်းလူတန်းမယ်ဆိုရင်နောက်ဘဝမှာကောင်းကျိုးချမ်းသာတွေရလိမ့်မယ်။သူကအခုလူလိုက်တဲ့အတွက်ကြောင့်မို့လို့နောင်ပြန်ရမှာကိုမျှော်လင့်တယ်။အဲ့လိုဆိုတော့မလူချင်းလို့လူတာလားလူချင်းလို့လူတာ။ဆွလွတ်တယ်လူတန်းနေဆိုတဲ့သဘောကဘုန်းကြီးတို့လူချင်းမှုကိုဘာလို့ရမှာ။ပေထားမှာဖျောက်ထားမှာကိုယ်စိတ်ကပြက်ပြက်သားသားဆွလွတ်တာမျိုးစွန့်လူလိုက်တာမျိုးဖြစ်ရမယ်အစားကိုကျင်းကိုကမှငါတို့ပေးကမ်းလူတန်းမယ်ဆိုရင်နောင်တမလုံးဘွားကောင်းကျိုးချမ်းသာတွေရလိမ့်မယ်လို့ငဲ့ကွက်မှုတမန်မှုလူချင်းမှုတွေနဲ့လူတန်းနေကဲဒီလူတစ်မျိုးမှတ်ကြည့်အောင်ဆိုလိုက်ပါငဲ့တတ်သူမီရည်ဝဲပြီလူကြီးလူကြသည်ငဲ့တတ်သူမီရည်ဝဲပြီလူကြီးလူကြသည်ငဲ့တတ်သူမီရည်ဝဲပြီလူကြီးလူကြသည်သာရိပုတ္တရာအဲ့ဒီလိုရည်ဝဲချက်မျိုးနဲ့ဒီစိတ်စေတနာမျိုးနဲ့ပေးကမ်းလူတန်းမှုသည်လေဒီလောကမှာရှိတတ်ပါလေအဲ့တော့ပြိတ္တရေမရှိဘူးလားကဲအဲ့ဒီလိုလူတန်းနေဆိုလို့ရှိရင်တဲ့သူရမယ်ကြိုတရားကိုကြည်လိုက်ပါသီသီရဲ့နဘဝမှာစတုမာရဲ့နတ်ပြည်တို့ရောက်မယ်နတ်ပြည်၆ထပ်မှာလူတဲ့အစင်းမြင့်နေဆိုတဲ့နတ်ပြည်၆ထပ်မှာစတုမာရဲ့တောရိန္ဒာယာမတုတိတာနေမနာရတိပရနေမိတာဝတဝတိအစင်းစင်းနတ်ပြည်၆ထပ်ကကောင်းကျိုးချမ်းသာခြင်းအစကွာကြတယ်။အဲနတ်တွေထဲမှာအစ်အနှိမ့်ဆုံးသည်စတုမာရိ။နောက်အခုသူလှူလိုက်တဲ့သူစိတ်စင်နာလေတော်တော်အစင်တန်းနှိမ့်တယ်လို့ပြောရမှာပေါ့။လူကျင်လို့လှူတာကောင်းကျိုးရခြင်းလို့လှူတာသုံးမီသိသိတဲ့သဘောနဲ့ပေးကမ်းလှူတာနာတက်မဲ့မှုတွေငက်ကွက်မှုတွေနဲ့ပေးလှူတာအဲ့ဒီအလူရဲ့အကျိုးတရားကိုကြည်ရင်တည်းသေလွန်ပြီးနောက်ဘဝမှာစတုမာရိနတ်ပြည်ကိုရောက်မယ်။အဲ့ဒီနတ်ပြည်မှာစတုမာရိနတ်တို့ရဲ့ဘုံကံတကုတ်ချံရံပြည့်စုံမှုချမ်းသာကြွယ်ဝမှုတွေကိုရရှိပြီးတဲ့အချိန်ကမှတဲ့
တတန်းကိုရင်လူဘုံဌာနလူလောကကိုပြန်ရောက်လာမေနတ်သက်ကုန်ရင်ဘယ်ရောက်လူပြည်ဌာနလူလောကကိုပြန်ရောက်လာမှာရတဲ့အကျိုးကနည်းနည်းရလားများများရတိတ်မများဘူးပြောရမယ်နော်အလူရဲ့အကျိုးကဘုန်းကြီးတို့အစင်းစင်းတက်သွားတယ်ဆိုတာစိတ်စေတနာပေါ်မူတည်တယ်လို့ဘုန်းကြီးတို့ပြောခဲ့သူစိတ်စေတနာကလှူလိုက်တဲ့ပုဂ္ဂိုလ်သည်သူ့အတွက်နော်သူတစ်ပါးအတွက်လှူတာလားကိုယ့်အတွက်လှူတာကိုယ့်အတွက်ကိုယ်အကျိုးရအောင်လို့ရည်ရွယ်ပြီးတော့လှူတာကဲတစ်ဖက်ကအလူကံပုဂ္ဂိုလ်သည်ချမ်းသာသွားပါစေပြည့်စုံသွားပါစေလိုအပ်ချက်တွေဖြည့်ဆည်းပေးမယ်နော်ဒီလိုစိတ်မျိုးမပါဘဲနဲ့ငါအကျိုးရစေဖို့နောင်ဘဝမှာငါကောင်းကျိုးချမ်းသာတွေရစေဖို့ဆိုတဲ့စိတ်ရည်ရွယ်ချက်မျိုးနဲ့ပေးကမ်းလှူဒါန်းတော့စတုမာရေနတ်ပြည်ကိုသာရောက်လိမ့်မယ်အသက်ရှင်ခြင်းဆင်းလာခြင်းခွန်အားကြီးခြင်းနော်ဘုံတကုတ်ချမ်းရံပြည့်စုံခြင်းစတဲ့အဲ့ဒီအကျိုးတရားတွေကိုစတုမာရေနတ်ပြည်မှာရပြီးတဲ့အချိန်ဘေးကိုပြန်ရောက်လာမယ်တဲ့လူဘုံဌာနလူလောကကိုပြန်ရောက်လာလိမ့်မယ်သာရိပုတ္တရာဒီလောကမှာချို့ချို့သောသူတို့သည်ပေးကမ်းလူတန်းကြရမှာနှလုံးသွင်းဘုံကတစ်မျိုးပါတဲ့အလူပေးခြင်းသည်ကောင်းမွန်လှတယ်အလူပေးတယ်ဆိုတာကောင်းတာပဲကောင်းတဲ့အလုပ်ပဲဘေကံလူတိုင်းချင်းသည်ကောင်းတဲ့အလုပ်ပါပဲလို့နှလုံးသွင်းငါပေးလူကြတာဒီလေမရှိပါသလားဆိုတော့မြတ်စွာဘုရားတဲ့အဲ့ဒီစိတ်ကူးမြင်နဲ့လူတန်းကြတဲ့သူတွေလည်းပဲဒီလောကမှာမြောင်များစွာရှိပါတယ်မြတ်စွာဘုရားအလူလုပ်ချင်းသည်ကောင်းတဲ့အလုပ်ဘေကံချင်းသည်ကောင်းတဲ့အလုပ်နော်ဒါနကိုသူကဘယ်လိုသဘောထားကောင်းတဲ့အလုပ်ကိုလုပ်နေတာဘေကံလူတန်းမှုဒါနကောင်းမှုသည်ကောင်းတဲ့အလုပ်ကိုလုပ်နေတာလို့အဲ့ဒီရွေချက်လောင်းတဲ့သာဘေကံလူတန်းသူတွေလည်းရှိတယ်တဲ့ဆိုကြည့်လိုက်ပါလူတန်းချင်းဟာကောင်းမွန်ပါရည်ရွယ်လူတန်းနေကြသည်လူတန်းချင်းဟာကောင်းမွန်ပါရည်ရွယ်လူတန်းနေကြသည်လူတန်းချင်းဟာကောင်းမွန်ပါရည်ရွယ်လူတန်းနေကြသည်အလူတန်းပြုခြင်းသည်ကောင်းတဲ့အလုပ်လုပ်ကောင်းတယ်လုပ်တင်တယ်တော့သူမှကောင်းတဲ့အလုပ်ဆိုတဲ့ဒီစိတ်နေသဘောထားလောက်ပဲရှိတယ်တဏပယ်ဖို့တို့လူကံပုဂ္ဂိုလ်တွေကောင်းကျိုးချမ်းသာရဖို့တို့ဒါတွေမပေါအောင်နှုတ်ကိုရှိရင်မရှိတဲ့သူတွေကိုပေးကမ်းရမယ်ချွတ်တဲ့သူတွေကိုပေးကမ်းခြင်းမျှဝေပေးခြင်းသည်ကောင်းတဲ့အလုပ်အလူပေးခြင်းသည်ကောင်းမွန်မလားပါပေတယ်လို့နှလုံးသွင်းကပေးလူကြတဲ့သူတွေလည်းပဲရှိနေတော့အဲ့ဒီလိုပေးလူကြတဲ့သူတွေသည်ဘာကြိုးများရနိုင်တယ်လေဒါကိုကြည့်ကောင်းမွန်တဲ့အလုပ်ကိုလုပ်နေတယ်ကောင်းတဲ့အလုပ်ကိုမြတ်တဲ့အလုပ်ကိုလုပ်နေတာလို့နှလုံးသွင်းတဲ့သူတို့သည်သေဆုံးကွယ်လွန်ပြီးတဲ့ချိန်ကတည်းကဘယ်များရောက်မှလဲဆိုရင်တောင်ရင်သာနတ်ပြည်ကိုရောက်ပါလိမ့်မယ်ဘယ်ရောက်စတုမာရိတာဝရင်သာတာဝရင်သာနတ်ပြည်ဌာနနာလောကမှာကောင်းကျိုးချမ်းသာမျိုးစုံကိုခံစားရလိမ့်မယ်ဘုံတကုတ်ကြည်ခြင်းအချမ်းရံများခြင်းစီးစိမ်ချမ်းသာတွေနဲ့ပြည့်စုံခြင်းအသက်ရှည်ခြင်းအစိုးရခြင်းဆိုတဲ့ဒီစီးစိမ်ချမ်းသာတွေကိုတာဝရင်သာနတ်ပြည်မှာသူရပါလိမ့်မယ်ပို့ပြီးတော့အဆင့်နှိပ်သွားလားအဆင့်မြင့်သွားလူတန်းကြီးကကောင်းတဲ့အလုပ်ဆိုတော့ငါလှူရင်ငါကောင်းကျိုးရမယ်ဆိုတဲ့စိတ်မျိုးတောင်မှပါရဲ့လားမပါဘူးနော်ကောင်းကျိုးကိုမျှော်လင့်တဲ့စိတ်မျိုးအကျိုးမျှော်ပြီးတော့လူတာမျိုးမဟုတ်လုပ်ကောင်းတဲ့အလုပ်လုပ်တင်တဲ့အလုပ်လောအမေလုံးလို့သားနှလုံးသွင်းကပြီးလူတန်းတော့စတုမာရိကနေတဆင့်မြင့်တောင်ရင်သာနတ်ပြည်
ဆုမာတဲ့မြင်တာပါတော့တောင်းလိုက်သားနှစ်ပြီမှနှစ်စည်းစိမ်နှစ်ချမ်းသာတွေကိုခံစားပြီးရင်ပြန်လာမယ်ပေါ့လူဘုံဌာနလူလောကကိုသာလျင်ပြန်ရောက်လာလိမ့်မယ်သာရိပုတ္တရာတဲ့နောက်တစ်မျိုးကဤလောကမှာချို့ချို့တော်သူတို့သည်ငါရဲ့မိဘဘိုးဘွားတို့ကအလူကိုပေးလူကြတယ်ဘိုးဘွားမိဘအစဉ်အလာကိုထိမ့်သိမ့်သောအဖြစ်လူဒန္နာအမေဖေတွေဘိုးတွေဘွားတွေကပေးလူတယ်ဖေမေဘိုးဘွားတို့ရဲ့ပေးကမ်းလူဒန်းခဲ့တဲ့အစဉ်လာကိုမပြည့်စည်ခြင်းလို့အစဉ်လာကောင်းကိုထိမ့်သိမ့်တဲ့အနေနဲ့ပေးကမ်းလူတန်းချင်းမှာဆိုဘိုးဘွားစင်လာမပြတ်ငါရည်ရွယ်လူတန်းသည်ဘိုးဘွားစင်လာမပြတ်ငါရည်ရွယ်လူတန်းသည်ဘိုးဘွားစင်လာမပြတ်ငါရည်ရွယ်လူတန်းသည်မိဘဘိုးဘွားတို့ရဲ့အစဉ်လာကောင်းမပြည့်စုံရန်နှလုံးသွင်းကပြီးလူဒန်းနေကဲတချို့ကတော့မိဖေတွေလူဒန်းတဲ့အလူဆက်လူသားမျိုးဘိုးဘွားတွေလူဒန်းခဲ့တဲ့လူတန်းကိုဆက်လက်လူဒန်းတာမျိုးကဲကိုယ့်ရဲ့မိဘဘိုးဘွားတွေအကြောင်းဆောက်သွားတယ်ဆိုရင်လည်းအဲအကြောင်းဆက်လက်ပြီးတော့ပြုပြင်တယ်ပေါ့ဖျားတည်သွားတယ်ဆိုရင်လည်းဖျားဒီပျက်စီးဟောင်းနှမ်းလာတဲ့ချိန်ကမှပြန်ပြီးတော့ပြုတ်ပြင်းတိဆောက်တယ်ပေါ့ဒါပေမဲ့လို့သူအဲ့ဒီအလူကိုပြုတ်နေတဲ့ချိန်ကသူ့ရည်ရွယ်ချက်ကဘာတော့အစင်အလာကောင်းကိုထိမ့်သိမ့်တဲ့သဘောနော်ရွှေမျိုးစင်လားကောင်းမြတ်တဲ့အလုပ်တွေကိုငါဒီဆက်လက်လုပ်ရမေးဒါတို့အမေဖေးတွေလှုပ်သွားတဲ့အလုပ်မျိုးတို့လုပ်ရတို့ဘုရားတွေလှုပ်သွားတဲ့အလုံးမျိုးကိုတို့လှုပ်ရမယ်ဆိုတဲ့စိတ်စေတနာမျှသာရှိတယ်။တော့သူအကျိုးမျှော်တာတဲ့မပေါင်။ဘာဖြစ်ခြင်းလို့ဘာရခြင်းလို့ဆိုတာမျိုးကပါလား။မပါဘူး။စင်လာကောင်းတော့စင်လာမပြတ်အောင်ထိမ့်သိမ့်ကပြုလုပ်လူတန်းတဲ့သူမျိုးသည်တို့ရဲ့လူတန်းတဲ့ကုသိုလ်ကောင်းမှုတွေကြောင့်ဒီဘဝကနေတည်ဆုံးကွယ်လွန်ရင်စတုမာရတောင်ရင်းသာသူထက်မြင်တာပဲရောက်မလို့ယာမာနတ်ပြည်ဗာနတ်ပြည်တော့နတ်ပြည်ကဘုန်းကြီးတို့အကျိုးကပြီးတော့ပြီးတယ်နတ်ပြည်ရောက်ရပါလို့ဤနတ်စည်းစိမ်နတ်ချမ်းသာခံစားရပါလို့ဤဆိုတဲ့နေရာမှာလည်းပဲနတ်ပြည်ကလူဘုံလို့တမျိုးလေးရှိတာမဟုတ်နတ်ပြည်6ထပ်ရှိတယ်6ဆင့်ရှိတယ်ပေါ့အဲ့ဒီမှာတဆင့်တဆင့်ဘုံကံခြင်းလဲ꽈သွားတယ်ခြေရန်လဲ꽈သွားတယ်စီးစိမ်ချမ်းသာခြင်းလဲ꽈တယ်အသက်ရှိခြင်းဆင်းလာခြင်းအစိုးတရားရှိခြင်းတွေလဲ꽈ချတယ်နောက်ဆုံးပြောမယ်ဆိုရင်တတ်တန်းခြင်းတောင်မှတူရဲ့လားမတူဘူးအနေဆုံးကပါတော့စတုမာတွေပြီးတော့တာဝရိနာအခုနောက်တစ်ဆင့်ကသာရိပုတ္တရာဘုံဝအစဉ်လာကောင်းထိမ့်သိမ့်တဲ့နုံနဲ့ပေးကမ်းလူတန်းတဲ့သူတို့သည်တဲ့ယာမာနပြီကိုရောက်ကြပါလိမ့်မယ်ဘယ်ရောက်မယ်ယာမာနပြီကိုရောက်ကြပါလိမ့်မယ်နတ်စည်းစိမ်နတ်ချမ်းသာတွေခံစားပြီးရင်တို့သည်လူပြည်ဌာနလူလောကကိုပြန်ကရောက်လာကြမယ်ဘယ်တစ်မျိုးရှိပြီ3မျိုးရှိပြီနောက်တစ်မျိုးဘုန်းကြီးတို့ပရိသတ်ကြီးဆက်ကြည့်ဒီလောကမှာလူတန်းကြတယ်ဆိုတဲ့သူတို့မှာရည်ရွယ်ချက်တစ်မျိုးရှိပါသေးတယ်ဒီရွေးချက်ကဒီလောကမှာအချို့သောသူတို့သည်ငါတို့သည်ချက်ပြုတ်ကစားတယ်တို့ကအိမ်မှာနေတဲ့သူတွေကအရင်ဒီတောင်လူပေါင်းမှာနေတဲ့သူတွေကကိုယ်စိတ်ကြိုက်ချက်ပြုတ်စားနိုင်တယ်ချက်ပြုတ်စားကြယဟန်ပုံနာတို့သည်တဲ့ချက်ချင်းပြုတ်ချင်းချက်ပြုတ်ချင်းအမှုကိစ္စတွေမပြုတ်လောက်ပါကုန်အဲ့လိုချက်စားနေတဲ့ငါသည်ချက်မစားတဲ့ယဟန်ပုံနာတို့ကိုပေးကမ်းလှူဒန်းသင့်တယ်သူကသူပါတော့သူစိတ်ကူကတမျိုးသူကချက်စားနေတာဆိုတော့လိုအပ်ရင်ကိုယ်တိုင်ချက်ပြုတ်လို့ရတယ်စားတော့လို့ရတယ်ပေါ့ချက်မစားတဲ့သူတွေအလူခံယူတဲ့ပုံကိုယ်တွေက
ချက်ပြုတ်စားတော့တဲ့ငါတို့ကသာမလှူဒန်းမှုဆိုရင်ပြည့်စုံမှာမဟုတ်ဘူးချက်မစားတဲ့သူတွေကဘုန်းကြီးတို့ပြိတ္တရေမလှူလို့ရှိရင်စားစရာရှိမလားအေးအဲ့ဒါကိုကြည့်ပြီးတော့သူကလှူတာနော်ဆိုကြည့်လိုက်မချက်သူအားချက်သူကလူကားလှူတဲ့သည်မချက်သူအားချက်သူကလူကားလူတင်သည်မချက်သူအားချက်သူကလူကားလူတင်သည်ချက်ပြုတ်စားတဲ့ငါသည်ချက်မစားသူတို့ကိုယဟန်ပုံနာတို့ကိုပေးလူတင်နေပေးလူတင်နေကိုချင်းစားပြီးတော့ဗောတို့အချက်စားနေရတာချက်မစားတဲ့ရှင်မြတ်တွေမှာတို့မလူရင်ခက်ခဲကြုံနိုင်မယ်ချက်မစားတဲ့ယဟန်ပုံနာတွေကမလှူလို့ရှိရင်စားစရာရှိမလားနော်ချက်မစားဘူးအိုးခွဲပကံလည်းမရှိဘူးစွန်းစားကြောင်းလည်းမရှိဘူးဘာမှမရှိဘူးတပိတ်ပိုင်ပြီးတော့ဆုံငံဖုံးပေးကြလူတိုင်းရရင်ဖုံးပေးခွင့်ရမယ်လူတိုင်းမရှိရင်လူသူမရှိရင်ဆင်းရဲဒုက္ခတွေ့မယ်အဲ့ဒီလိုမျှော်ကိုပြီးတော့နော်ဒီသဘောတရားကိုကပေးကမ်းလှူဒန်းတတ်ကြပါလေအဲ့လိုကိုချင်းစာစိတ်လေးနဲ့လေလူနေကြတာရှိတယ်။ဩတော်ကတော့ကောင်းကောင်းနေရတယ်။ကောင်းကောင်းမနေရတဲ့အရှင်မြတ်တွေဆင်းရဲဒုက္ခတွေ့နေလိမ့်မယ်လို့เนาะအဲ့ဒါမျိုးထောက်စာပြီးတော့လူသားမျိုးတို့ကကောင်းကောင်းဝိယုံစံတော်ဝိယုံနေတဲ့တို့မလူလို့ရှိရင်တဲ့လူကံပုဂ္ဂိုလ်တွေမှာဝတ်စရာမပြည့်မစုံရှိနေလိမ့်မယ်။စားစရာတို့နေစရာတို့ဝတ်စရာတို့ဒီဒါနကောင်းမှုကိုပြုတဲ့အချိန်ခါမှာเนาะတစ်ဖက်ကလိုအပ်ချက်ကိုကြည်ပြီးတော့လိုအပ်ချက်ကိုဖြည့်ဆည်းတဲ့အနေနဲ့လှူနေတာကောင်းကျိုးပြန်ရမှာတွေမရမှာတွေစိတ်ထဲမျောလင့်တာတွေပါလားပါဘူးဘာကျိုးရပါစေဘာကျိုးရပါစေပါလားခုတတိထားကြည့်ဘုန်းကြီးတို့အကျိုးမမျောလေလေဒါနအကျိုးများလေလေပဲအကျိုးမျောလိုက်တယ်ဆိုလို့ရှိရင်ပါပါသွားတော့လူကျင်မှုတဏမပါဘူးလားလူကျင်မှုတဏပါလိုက်တာနဲ့အဲ့ဒီအလူမှာတော့အမင်းဆက်ထင်သွားတယ်အမှန်ကတဏသည်ဒါနကိုပယ်ခြင်းတဏဘာပယ်ခြင်းကိုလူလိုက်တဲ့အတိုင်းတာကိုလူလိုက်တဲ့ပစ္စည်းဥစ္စာဒီအပေါ်မှာတက်မဲ့မှုငဲကွဲမှုကိုစွန့်လိုက်တာဒါဟုတ်အကြောင်းပြုပြီးတော့ပြန်ရောက်ကောင်းရပါစေ။ခဲ့ကလှူလို့ရှိရင်တော့ဘလို့အကျိုးတွေရမယ်။ဒီလိုမျိုးမျှော်လင့်ကြရင်ပြီးလှူလို့ရှိရင်တော့လူကျင်မှုကပြန်ပါသွားတော့အကျိုးကနေသွားတယ်။တဏှာဖက်လိုက်တဏှာဆွက်လိုက်လို့ရှိရင်အကျိုးနေတယ်။အကျိုးများကျင်လို့ရှိရင်ဘုန်းကြီးတို့ပရိသတ်ကြီးနော်နောက်ဆုံးမှမြတ်စွာဘုရားရှင်ကိုလိုမြတ်ကြီးမိကြတဲ့လူနီးပါလေ။ခုကလောကရှိနေတာတွေကိုပဲဘုရားရှင်ကစီစစ်ပြတယ်တချို့တချို့ပေးလူတဲ့အခါမှာချက်မစားတဲ့ငါသည်အချက်စားတဲ့ငါသည်ချက်မစားတဲ့လူကံပုဂ္ဂိုလ်တွေကိုပေးလူဖို့တင့်တယ်လို့ဒီစိတ်ထားမျိုးဒီစိတ်ကူးမျိုးနဲ့ပေးကမ်းလူတတ်မယ်ဆိုရင်နဲ့ဘယ်ရောက်မှာတော့သူတို့သည်နော်ဘယ်ကိုရောက်မှာတော့သတုမာတဲ့တာဝရိန္ဒညာမှာတုတိတာဘယ်ရောက်မယ်တုတိတာနတ်ပြည်ဌာနနလောကကိုရောက်ကြပါလိမ့်မယ်သူတိတာနတ်ပြည်ကိုရောက်စေတဲ့အကြောင်းနောက်တစ်ချက်၅ခုမြောက်ရှေးထုံးစင်လာကိုမျောမြင်ကပေးကမ်းလူတန်းညင်မာတဲ့တချို့တချို့တော့သူတို့သည်ရှေးနိုင်ဖြစ်တဲ့လူကသူတော်ကောင်းတို့သည်တဲ့ကုသိုလ်ကောင်းမှုတွေပြုကြသလိုငါသည်လည်းပဲပေးကမ်းလူတန်းမှုကိုပြုသင့်တယ်ရဲ့လို့ရှေးထုံးစင်လာငက်ကွက်ကွာလူတန်းနေဆိုရှေးထုံးစင်လာအလူပါရည်ရွယ်လူတန်းသည်ရှေးထုံးစင်လာအလူပါရည်ရွယ်လူတန်းသည်ရှေးထုံးစင်လာအလူပါရည်ရွယ်လူတန်းသည်ရှေးထုံးစင်လာရှေးတဲ့ကပြုခဲ့ကြတဲ့သူတော်ကောင်းတို့ရဲ့အစဉ်အလာကိုကြည်ကလူတန်းနေသူတော်ကောင်းတွေရဲ့ပြုမှုလုပ်ကင်ဆောင်ရွက်ပုံသူတော်ကောင်းတွေကပေးကမ်းလူတန်းနေ
ဘေကံလူတန်းကြတဲ့ဒီမူကိုတဲ့သူတော်ကောင်းတွေပြုကြသလိုငါသည်လည်းပြုသင့်တယ်ကဲသူ့မှာနည်းနည်းလေးစိတ်ကကောင်းတဲ့ဘက်ကိုပိုများလာပြီဘာလို့လှူတော့သူတော်ကောင်းဖြစ်ခြင်းလို့လှူတာဘာဖြစ်ခြင်းကဲသူတော်ကောင်းဖြစ်ခြင်းရင်သူတော်ကောင်းလမ်းစဉ်အတိုင်းမလိုက်ရဘူးလားရှင်းတုံးစင်လာကိုသူကြည့်လိုက်တယ်ဆိုတာကသူတော်ကောင်းတို့ရဲ့ထုံနှန်းစင်လာကြည့်ဘုန်းကြီးတို့မြတ်စွာဘုရားအစထားပြီးတော့သူတော်ကောင်းမှန်သမျှဒီအလှူဒါနနဲ့ကင်းသူရဲ့လို့ရှိလားမရှိဘူးမြတ်စွာဘုရားရှင်ဘုရားဖြစ်အောင်ပါရမီဖြစ်ခြင်းတဲ့ချိန်ကအလောင်းတော်ဘုရားမာသေးကိုကဘေးပါရမီကစားခဲ့တော့ဒါနပါရမီကစားရည်ဘုရားရှင်ကဒါနအကျိုးကိုဘယ်တိုင်းတန်ထိချီးမွမ်းပြီးတော့ဟောတယ်လဲဆိုတော့ငါဘုရားရှင်ကိုရောမြတ်ကြီးလိုသာအလှူဒါနရဲ့အကျိုးအာနိသင်အလှူဒါနရဲ့အကျိုးများပြားပုံကိုသိမြင်ကြမယ်ဆိုရင်လည်းကိုစားမဲ့ထမင်းလောက်ကိုတော့မစားပဲပြီးလူကြလိမ့်မယ်ဘုရားလိုသာသိမယ်ဆိုရင်မြတ်စွာဘုရားသိသလောက်သာသိမယ်ဆိုရင်စားမဲ့ထမင်းလောက်တော့မှမစားပဲနဲ့ဘာလို့လှူလိုက်မှာတဲ့စားတာထက်ကိုလှူလိုက်တာကပိုအကျိုးများတယ်ပေါ့သုံးတာတစ်ခုလှူလိုက်တာကပိုပြီးတော့အကျိုးများမေဒါဟုတ်တိနန်းလေတဲ့သူကစားတော့မစားတော့ဘူးလေနော်စားမယ်ဓမိတ်လောက်ကိုတော့လှူမှာပဲဘုရားရှင်ကိုယ်တိုင်ချီးမွမ်းတဲ့ဒီအလှူဒါနရေသူတော်ကောင်းတွေဒီအလှူဒါနကိုပြုခဲ့ကြတဲ့လှူဒါနပြုခဲ့ကြတဲ့သူတော်ကောင်းတွေရဲ့ထုံနှန်းစင်လာကိုလိုက်မယ်လို့ဒီရွေးချက်မျိုးနဲ့ဘေကံလှူဒါန်နေတဲ့သူသူသည်ဘယ်နှပြည်ရောက်မယ်နေမာနရတိနှပြည်ဌာနနလောကရောက်ပါလိမ့်မယ်နေမာနရတိနှပြည်မှာနတ်စည်းစိမ်နတ်ချမ်းသာတွေကိုခံစားပြီးရင်တော့ကုသိုလ်ကောင်းမှုအရှင်ကိုရင်တော့လူဘုံဌာနလူလောကကိုပြန်ရောက်လာမှာပဲမရောက်နိုင်ဘူးလားကဲအောက်ပြန်ဆင်းလာတာပေါ့အခုပြောခဲ့တာတွေဒီဘုန်းကြီးတို့ပရိသတ်ကြီးလူဘုံဌာနလူလောကမှာကုသိုလ်ကောင်းမှုတွေပြုကုသိုလ်ပြုပြီးတော့နတ်ပြည်ဆိုတဲ့အထက်ကိုတဲ့အစွမ်းကုန်သွားတော့ဘာဖြစ်တော့ပြန်ဆင်းလာတယ်။အဲသူကလည်းအလူဒနာကလည်းသူ့အစွမ်းရှိသလောက်ပဲသူ့ကျိုးပေးမယ်ပေါ့။အစွမ်းကုန်ပဲသူပေးနိုင်တဲ့အစွမ်းပဲချင်းကုန်မလဲကုန်တဲ့ချိန်လူဘုံဌာနလူလောကပြန်လာတယ်။ရှင်းတုံးစင်လာတိုင်းပေးလူချင်းမာတဲ့နောက်တစ်မျိုးကြည့်လိုက်မယ်ဆိုရင်လည်းသာရိပုတ္တရာဒီလောကမှာချို့တော့သူတို့ဒီပေကံလူတန်းတဲ့အချိန်ကမှဘလို့များနှလုံးသွင်းလဲဆိုတော့ဤလူကိုပေးလူနေသောငါစိတ်သည်ကြည်လင်ဤစိတ်ကြည်လင်နေနှစ်သက်ဝမ်းမြောက်မှုကိုဖြစ်စေတယ်လို့နှလုံးသွင်းငါပေးလူတယ်ကဲဒီရွက်ချက်ကဘာလို့လူတော့စိတ်ကြည်လင်လို့နှစ်သက်ဝမ်းမြောက်မှုကိုဖြစ်စေလို့လူတာဆိုလိုက်ပါစိတ်ကြည်လင်ကဝမ်းမြောက်ငါအမြတ်ပါဤကလှူဒန်းသည်စိတ်ကြည်လင်ကဝမ်းမြောက်ငါအမြတ်ပါဤကလှူဒန်းသည်စိတ်ကြည်လင်ကဝမ်းမြောက်ငါအမြတ်ပါဤကလှူဒန်းသည်ပြီးလှူဒန်းရင်စိတ်ကြည်လင်တယ်ဒါနကောင်းမှုပြုနေတယ်ဆိုရင်စိတ်ဘာဖြစ်တော့ကြည်လင်နေတယ်တခြားဘာမှမမျှော်လင့်ဘူးတော့လှူနေတဲ့အချိန်ခါမှာစိတ်ထဲမှာဖြစ်နေတဲ့ကြည်လင်ခြင်းနှစ်သက်ခြင်းဝမ်းမြောက်ခြင်းအဲ့ဒီအရာသာကိုလိုချင်လို့လှူတာကဲစိတ်ကဘုရားတို့လူတိုင်းလူတိုင်းစိတ်ကြည်လင်စိတ်ချမ်းသာပြီးတော့နေခြင်းပဲလို့လောကမှာလူပေါ်မှာနေရတဲ့သူတွေကစိတ်ကြည်တာနဲ့စိတ်ညစ်တာတရားပုံများလားနောက်ငါစိတ်ကြည်လင်လိုက်တာစိတ်တွေကြည်လင်လိုက်တာလို့ပြောရတဲ့အချိန်ကနေတယ်နော်တစ်ချိန်လုံးပြောတန်ကြားနေရတာဘာပြောစိတ်ညစ်လိုက်တာစိတ်ညစ်လိုက်တာလို့မပြောဘူးလားအခုဘယ်အချိန်စိတ်ကြည်နေတော့ဘေကံလူတန်းနေတဲ့အချိန်ကမှစိတ်ကြည်လင်နေဒါသူ့ရဲ့ကိုယ်တွေ့တွေ့ကြုံပေါ့စိတ်ကြည်လင်တာအကြောင်းအမျိုးမျိုးကြောင့်စိတ်ကြည်လင်တာတွေတဘုံကြီးရှိသီလပြည့်စုံရင်လည်းစိတ်ကြည်လင်မှာပဲတရားဓမ္မတွေရှုမှတ်နေရင်လည်းစိတ်ကြည်လင်မှာပဲ
ခုတမထကမ္မထမှာဘုရားကုံတော်ပွားနေမယ်မေတ္တာပို့နေမယ်ဆိုရင်လည်းစိတ်ကြည်လင်ပါပဲအဲ့ဒီလိုကြည်လင်မှုမျိုးတွေတက်ကိုသူတတိပြုမိတာကပေးလူနေတဲ့အချိန်ကမှစိတ်ကြည်လင်တာနောက်တကပေးလူနေတဲ့အချိန်ကမှဝမ်းမြောက်ဝမ်းသာဖြစ်နေတယ်လူနေချိန်မှာစိတ်ထဲမှာဝမ်းသာတယ်ချို့တဲ့နောမသူတွေကိုလူရတာဖြစ်စေသီလသမารီပညာကြီးကျယ်မြင့်မြတ်တဲ့သူတွေလူကံပုဂ္ဂိုလ်တွေကိုလူရတာဖြစ်စေကိုယ်ကြည်ကျယ်နက်နက်နဲ့ပေးလူနေတယ်ဆိုလို့ရှိရင်စိတ်ထဲမှာနှစ်သက်ခြင်းဝမ်းမြောက်ခြင်းဝမ်းသာခြင်းမရှိဘူးလားအေးအဲ့ဒီလိုဒီချမ်းသာဒုက္ခတွေကိုရကျင်လို့လူတွေစိတ်ကြည်လင်လို့လူတွေဝမ်းသာအားရဖြစ်လို့လူတွေလှူရတာကိုကျေနပ်လို့နှစ်သက်လို့ကိုပေးလူတွေအဲ့ဒီပုဂ္ဂိုလ်တို့ဒီတဲ့ဘယ်ရောက်မှာတော့ပရနေမိတာဝတ္တဝတိနတ်ပြည်ကိုရောက်ပါလိမ့်မယ်နတ်ပြည်6ထပ်ဘာလို့နတ်ဖြစ်စားခြင်းတူတူအဆင့်တန်းချင်းกว่าနေသလဲဆိုတော့ဒီဒါနနဲ့ပဲကြည့်လိုက်ဒါနဘုန်းကြီးတို့ပရိသတ်ရေ6မျိုးမရှိဘူးလားလူတဲ့ရွယ်ချက်6မျိုးခြေခံထားပြီးတော့နတ်ပြည်ဘယ်နှထပ်กว่าသွားနတ်ပြည်6ထပ်กว่าသွားတယ်เนาะဒီလူပဲပစ္စည်းကအတူလို့ပဲထားလိုက်အဲလူပဲပစ္စည်းကဒီပစ္စည်းပဲဒီဝတ္ထုပဲဒီဝတ္ထုဒီပစ္စည်းဒီလူဝဲဝတ္ထုကိုတဲ့ပေးကံလူတန်းတဲ့အချိန်ကမှကို့အတွက်အကျိုးများစေဖို့ငဲကွက်ကလူတွေเนาะကို့အတွက်တက်မက်ကလူတွေဒါတစ်မျိုးအဲဒီလိုလူတန်းတာဒီကောင်းမွန်တဲ့လောက်ရပါလို့เนาะရည်ရွယ်ကလူတန်းပါတယ်ဘိုးဘွားစင်လာစင်လာကောင်းကိုထိမ့်သိမ့်ဆောက်ရှောက်မယ်လို့ပေးလူတွေချက်ပြုတ်စားတဲ့ငါဒီချက်မစားတဲ့သူတို့ကိုပေးလူမှသင့်မယ်လို့ရည်ရွယ်ကလူတန်းတဲ့ရှေးတုံးစင်လာကောင်းမြတ်တဲ့သူတော်ကောင်းတွေရဲ့အစင်လာရဲ့လို့နှလုံးသွင်းကလူတန်းတဲ့စိတ်ကြည်လင်ဖို့ဝမ်းမြောက်ဝမ်းသာဖြစ်ဖို့လူတန်းတွေရည်ရွယ်ချက်ဘယ်နှမျိုးကဲရည်ရွယ်ချက်6မျိုးကွဲပြားသွားတယ်လူပဲပစ္စည်းရဲ့ပမာဏတန်ဖိုးကတူတူပဲထားပေါ့နော်လူကံပုဂ္ဂိုလ်ကလည်းဒီတယောက်ပဲဒီတစ်မျိုးပဲလူတယ်လို့ထားလိုက်ဘုန်းကြီးတို့၃မျိုးကြည့်ရမယ်အလှမလူပဲပစ္စည်းဆိုတာရှိမယ်အလူကံပုဂ္ဂိုလ်ဆိုတာရှိမယ်စိတ်စေတနာဆိုတာရှိလိမ့်မယ်နော်ဟိုဘက်ကအလူကံပုဂ္ဂိုလ်ကြောင့်အကျိုးပေးကွဲပြားသွားတာတွေလူပဲပစ္စည်းအ ਨੇ များပမာဏလူပဲပစ္စည်းတန်ရှင်းမှုမတန်ရှင်းမှုကြောင့်အကျိုးပေးကွာတာတွေကိုခဏထားနှစ်ဖက်ကတူနေတယ်ဆိုရင်တော့မှဒီတစ်ဖက်ကစိတ်စေတနာကွာဟာတော့အကျိုးပေးမကွာဘူးလားကြိုးပင်းကွာသွားပါတယ်နေစိတ်ကြည်လင်ကဝမ်းမြောက်ကလူတန်းတဲ့ပုဂ္ဂိုလ်ဒီပရနိမိတာဝတ္တဝတ္တိလို့ခေါ်တဲ့အဆင့်အမြင့်ဆုံးနတ်ပြည်ဌာနနတ်လောကကိုရောက်တယ်ခဲ့နတ်ပြည်ဌာနနတ်လောကကိုရောက်ပြီးတော့နတ်စည်းစိမ်နတ်ချမ်းသာခံစားကုသိုလ်ကံဌာနရဲ့အစွမ်းအဟုတ်ကုန်ရင်တော့လူဘုံဌာနလူလောကကိုပြန်လာရမှာပဲပြန်မလာဘူးလားပြန်လာမှာပဲနတ်သက်ကြွရင်လူပြန်ဖြစ်လိမ့်မယ်ဒါလူရှင်ပုဂ္ဂိုလ်ရဲ့ရည်ရွယ်ချက်ပေါ့လူရှင်ပုဂ္ဂိုလ်မှာဘုန်းကြီးတို့ပြိသတ်ရေလူစေခဏလူပြီးခဏမလူခင်ဒီအချိန်မှာလည်းပဲအလူဒါနပြီးပြီးပြင်းပြင်းဖြစ်ဖို့ဆိုရင်စေတနာ၃ဌာန်ပြည့်စုံရမယ်ပုဗ္ဗေဝဒါနသုမနောတတံစိတ်တံပတတယေဓာတ်ဝအတ္တမနောဟောတိဧသာဘုံညတသမ္မရာမလူခင်မှာအလူရှင်ရဲ့စိတ်သည်ဝမ်းမြောက်ဝမ်းသာကြည်လင်နေရမယ်လူစေမှာလည်းဝမ်းမြောက်ဝမ်းသာကြည်လင်နေရမယ်လူပြီးနောက်မှာလည်းဝမ်းမြောက်ဝမ်းသာကြည်လင်မှုဆိုတာရှိရမယ်အဲ့ဒါစေတနာ၃ဌာန်လူပွဲပစ္စည်းကြတော့ဘုန်းကြီးတို့ကြည်လူပွဲပစ္စည်းကခုနပမာဏနေတာများတာတဲ့ဘာရေးကြည့်တော့ဆိုရင်လူပွဲပစ္စည်းသေးတယ်နော်ကောင်းမွန်စွာလောက်ကန်စားတော့တမန်အာဇီဝနဲ့ရှာဖွေရတဲ့ပစ္စည်းဥစ္စာမျိုးဖြစ်ဖို့လိုတယ်ဆိုလိုက်ပါလူဝဲများပြားပစ္စည်းများတရားလျော်စွာရရမည်လူဝဲများပြားပစ္စည်းများတရားလျော်စွာရရမည်လူဝဲပစ္စည်းဒီဘလို့ပစ္စည်းဖြစ်ရမှာတော့တရားလျော်ညီစွာရှာဖွေတာဒါတမအာဇီဝကြကြလောက်ကန်ရှာဖွေတာဒါမျိုးဖြစ်ရင်အကျိုးများမယ်တံပိုးနဲ့မရှာဘူး
ရှင်မကတ္တပကုလမြတ်တမဘကထိုင်เนาะဆွမ်းခံပြီးတော့ချိမြောက်နေရှိတယ်ပေါ့ရှင်မြတ်ကတမဘကထားလို့ရှိရင်လူတန်းသူတွေအကျိုးများအောင်ဘသူ့ကိုချိမြောက်တယ်လေဆိုတော့ဆင်းရဲသားတွေကိုပဲဥစားပေးတချမ်းသာကြွယ်ဝတဲ့တတိတကြွယ်တို့မင်းမူပတ်เนาะဒီပုံနာတို့စသည်ဖြစ်ပေါ့အစ်တန်းမြင်တဲ့စိတ်သိမ့်ချမ်းသာနဲ့ပြည့်စုံတဲ့သူတွေကိုသိဥစားမပေးဘူးဒုက္ခရောက်ဆင်းရဲနှောင့်ပါတဲ့သူတွေကိုဥစားပေးတော့ဒီနေ့ရာဇဂုပြည်မှာရှင်မြတ်ဒီတမဘက်ကထားပြီးတော့ဆုံးခံတဲ့အချိန်ခါသူများအိမ်ရဲ့နောက်ဖေးမှာအဖီလေးဆွဲပြီးတော့နေရတဲ့ဖောက်ဦးတူတဲ့ဒုက္ခရောက်ဆင်းရဲလွန်လို့ထီးကျန်အားကိုးစရာမရှိတယောက်တည်းနေရတဲ့ဒီဖွားကြီးတေကန်ဒီအချိန်ရောက်နေပြီဆိုတာကိုလည်းသိတယ်ကုသိုလ်ကောင်းမှုတွေမရှိဘူးဆိုတာကိုလည်းသိတယ်သူ့ကိုချီးမြှောက်မယ်လို့အရှင်မြတ်ကြွလာတယ်တော့ဒီဖွားကြီးကအကိုမဲ့ပြီးတော့ဒုက္ခတွေများနေလိုက်တာတစ်သက်လုံးဘာကုသိုလ်ဘာကောင်းမှုမှမရှိဘူးဆင်းရဲနွမ်းပါလွန်လို့အဲ့ဒီနေ့မှာတဲ့သူစားစရာလည်းမရှိတော့ဘာလေးပဲသူ့မှာရှိထမင်းဂျိုးလေးပဲရှိတယ်။နောက်ဟိုအိန္ဒိအိအဂျီနာချင်းတွေကပေးလိုက်ပုံရပါတယ်။သူ့ထမင်းချက်တဲ့ခါမှာအိုးကတ်နေတဲ့ထမင်းဂျိုးပေါ့။ဒါလေးပဲသူ့မှာရှိ။အေးမသွားလို့ရှိရင်မချင်းမြောက်ဖို့ဆိုလို့ရှိရင်ဒီဖွားကြီးတက်တန်းစစ်ကံကုန်လို့တည်တဲ့အချိန်ခါမှာအပေကြဘာကုသိုလ်မှမရှိသေးပဲသွားအပယ်ကြအခုချိန်မီသေးတယ်ဘု து ချင်းမြောက်အောင်မလဲလို့ကြည်တာအရှင်မြတ်ကြီးရဲ့ချင်းမြောက်မှုကိုလိုချင်ကြတယ်ရချင်ကြတယ်ဒီအရှင်မြတ်ကသမဘက်ကထထပြီးချင်းဆုံးကတွတ်တာဆိုတော့လောင်းလှူရရင်ဘုံတကူလည်းတိုးတယ်အကျိုးလည်းကြီးတယ်ကတကြားမင်းတော်မှလိုချင်လုံးလို့ခဏခဏတော့ခိုးကြောင့်ခိုးဝဲနေတော့ဆုံးလာလောင်းရတာတခါတလေလူရောင်ဆောင်ပြီးတော့တော့လောင်းဖို့ကြိုးစားတယ်တခါတလေမှဆင်းရဲသားအသွင်ဖန်ဆင်းပြီးတော့ကြိုးစားတယ်ဒါဟုတ်လည်းလက်မခံသကြာမင်းတော်မှအကျိုးများခြင်းလို့ရယူခြင်းနဲ့ကုသိုလ်ကောင်းမှုအခုဘုသူ့ကိုပေးမယ်လို့ကြံတယ်လေဆိုတော့သူများအိနောက်ဖေးမှာမိခိုနေရတဲ့အဖွားအုပ်ကြီးပါအဲ့တော့ဒီအဖွားအုပ်ကြီးကိုချီးမြှောက်မယ်လို့ဆုံခံကြွားသွားတဲ့အချိန်ခါအဲ့အိရှိမှဆွံ့ရနေတော့ဖွားရကတော့ဇွန်လို့ပြောလိုက်ဇွန်လူလားမလူလိုက်ဘူးကဲဘာလို့မလူလဲဆိုတော့သူ့မှာလူစရာရယ်လို့သူ့မမြင်ဘူးပေါ့လူဖို့နေနေသာသာစားစရာတော့မရှိလို့ဟိုဘက်အိမ်ဒီဘက်အိမ်ကတောင်းရမ်းတဲ့ထမင်းကျိုးလေးပဲရှိတော့ဒါကိုသူလူစရာရယ်လို့နှလုံးမသွင်းနိုင်ဒါလူစရာတမ်းမဝင်တဲ့ဘာမှဖုံးမတန်တဲ့ပစ္စည်းဆိုတော့လူရမှလည်းအာနာမယ်ပေါ့ခုရှင်မြတ်ကဘုန်းကြီးတော်ပြိဋ္ဌာန်ကြီးအလှခံနေဆိုတာကလိုချင်လို့အလှခံတာလားချီးမြှောက်ချင်လို့အလှခံတာကဲသူ့အတွက်ကမလိုဘူးတော့ဘယ်ကြွကြွလှူမဲ့သူတွေတရားမင်းတော်လှူဖို့အစဉ်သင့်အမြဲတမ်းရှိတယ်ဒါပေမဲ့ဆင်းရဲသူမကြီးကိုဘာလို့အလှခံတော့ချီးမြှောက်ချင်လို့ကုသိုလ်ရသွားပါစေအကျိုးများသွားပါစေလို့အလှခံတယ်ကဲဒါတော်မှဟိုကလှူလားဘာပြောလိုက်ကတော့ဇွန်တခါတလေကြလို့ရှိရင်ဘုန်းကြီးတို့ကိုချီးမြှောက်လို့ချီးမြှောက်မှမသိကိုအကျိုးရအောင်လို့ဖန်တီးလာတဲ့အခြေအနေကိုနားမလဲတဲ့ခါကျရင်တချို့ကဆုံးရှုံးနေနိုင်ဒီတော့အရှင်မြတ်ကလည်းဒီဖွားကြီးဒီလိုသာမလှူရလို့ရှိရင်လှူခွင့်သာမရအလှူဒါနသာမပြုသွားဘူးဆိုရင်ကျင်းသေးဧကံဘာဖြစ်မေးပယ်ကြမေးဒီဖွားကြီးကအရှင်မြတ်နဲ့လွန်ခဲ့တဲ့သုံးဘဝကမေတော်တော်ဘူးတယ်အရှင်မြတ်စက်ဘူးတယ်အဲ့ဒီအကြောင်းတွေပြန်ဟောပြတယ်တရားတွေဆုံးခံရရင်လည်းပဲတရားသမားဟောပြတည်တည်သိလိုက်တဲ့အကြောင်းအရာတွေကိုပြောပြပြီးတော့သူ့မှာစိတ်စေတနာတွေဖြစ်အောင်ဟောပြောလိုက်တဲ့အချိန်ကကြမှဆင်းရဲသူမကြီးသည်ဘာလှူလိုက်လဲဆိုတော့ထမင်းကျိုးပေးလှူလိုက်ပါလေဘာလှူလိုက်ကဲဒီကောင်းမှုနဲ့အဲ့ဒီညမှာပဲတည်တော့နတ်ပြည်ဌာနနတ်လောကကိုရောက်ပဲရောက်တော့နတ်ပြည်ဌာနနတ်လောကကိုရောက်တယ်ကဲဘယ်တော့ချီးမြှောက်သလဲချီးမြှောက်လိုက်တဲ့ကုသိုလ်ကောင်းမှုကံကြောင့်အလွန်အဆင်တန်းမြင့်တဲ့တရားမင်းတက်တော်မှာ
စင်တန်းမြင့်တဲ့စည်းစိမ်ချမ်းသာမျိုးကိုရယူသွားနိုင်ပါလေ။ဒါလူပွဲပစ္စည်းကိုဘုရင်ပြောကျင်တာ။လူပွဲပစ္စည်းကတန်ဖိုးကြီးလား။လူပွဲပစ္စည်းတန်ဖိုးမကြီးတော့လေလူပွဲပစ္စည်းသည်တရားနဲ့လျော်ညီစွာရတာတဲ့ပစ္စည်းဥစ္စာ။နော်တရားနဲ့လျော်ညီစွာတမအာဇီဝကြကြလောကီရှာဖွေသားလို့ရတာတဲ့ပစ္စည်းဥစ္စာဆိုရင်အကျိုးများတယ်စိတ်စေတနာပေါ်မူတည်ပြီးတော့ခုနရွယ်ချက်6မျိုးအကြောင်းပြုကားတဲ့နတ်ပြည်6ထပ်ကွဲပြားသွားပါလေနောက်တကမြတ်စွာဘုရားရှင်ကသာရိပုတ္တရာအကျိုးအကျိုးသောပုဂ္ဂိုလ်တို့သည်လည်းဒါနကောင်းမှုကိုပြုတဲ့နေရာမှာတမထဝိပဿနာဘာဝနာတရားတွေအားထုတ်ချိန်မှာစိတ်မတည်ခဲ့ဘူးမငြိမ်ခဲ့ဘူးဆိုရင်ထိုစိတ်တည်ငြိမ်စေရတဲ့တမထဝိပဿနာရဲ့အချံရံဖြစ်စေခြင်းငါဆိုတဲ့ရည်ရွယ်ချက်နဲ့ပြီးလူတွေဒါယောဂီပုဂ္ဂိုလ်တွေနဲ့တိုက်ရိုက်ဆိုင်တာပေါ့ဘာအတွက်တော့တရားကြင်ကြံပွားများအထုတ်တဲ့ခြင်းကမှစိတ်ဝတီငြိမ်ခဲ့ရင်ဒီလူဒါနကိုအကြောင်းပြုကပေးကမ်းလူဒါနဲ့ဒီကုသိုလ်ကောင်းမှုကံတွေကြောင့်သမတဝိပဿနာစိတ်ရဲ့အစဉ်တန်စာစိတ်ရဲ့အသုံးဆောင်ဖြစ်စေခြင်းငါပြီးလူကြတာမျိုးလည်းရှိသည်ဆိုပါစိတ်ဤတန်စာချမ်းရံငါရီကာလှူဒန်းသည်စိတ်ဤတန်စာချမ်းရံငါရီကာလှူဒန်းသည်စိတ်ကိုတန်စာဆင်ဖို့စိတ်မတည်ငြိမ်ဖြစ်မဲဆိုရင်လည်းဒီအလူဒါနကိုနှလုံးသွင်းအာရုံပြုရင်စိတ်တည်ငြိမ်ဖို့ဘယ်အချိန်မှာတော့တရားဓမ္မကြင်ကြံပွားများအားထုတ်တဲ့ခြင်းကသမထဝိပဿနာဘာဝနာတရားတွေပွားများခြင်းမှာစိတ်မတည်မငြိမ်နေဖြစ်တတ်တယ်အဲ့ဒီခါမျိုးကြလို့ရှိရင်ဘုန်းကြီးတို့ကဘာနှလုံးသွင်းရလဲကိုယ့်ရဲ့အလူဒါနကိုနှလုံးသွင်းမယ်စိတ်မငြိမ်တဲ့ချိန်ဘာနှလုံးသွင်းဒါလည်းဤတစ်မျိုးပေါ့နော်ဒါကလေစိတ်တွေကသိပြန်လွင်ပြီးတော့မတိမငြိမ်ဖြစ်နေရင်ပေးကမ်းလှူဒန်းခဲ့တဲ့ဒါနကိုနှလုံးသွင်းပါတခါတရံကြရင်တော့ဘုန်းကြီးတို့ဘာကိုနှလုံးသွင်းသင့်တော့ဆိုတော့ကိုယ့်ရဲ့သီလကိုလည်းနှလုံးသွင်းကဲကိုကျင့်တရားကောင်းတယ်ကျင့်စာရိတ္တကောင်းတယ်သီလလုံတယ်ပေါ့ငါဘယ်နေရာဒီမှာတော့ဖြစ်တော့ဘသူတွေဆိုလို့ရှိရင်မထိမ့်သိမ့်နိုင်တာမျိုးငါထိမ့်သိမ့်ခဲ့တယ်ကဲငါအကျင့်သီလကိုငါအမခံနိုင်တယ်ယောသားပြမှတ်တဲ့စသည်ဖြင့်ဒီဘက်ကိုတီလာဘက်ကိုပြန်အယုံပြုရင်လေစိတ်ကငြိမ်သွားတယ်။တခါတရံကြရင်တဲ့သမထဘာဝနာကမ္မထာအယုံကတိုင်းအယုံတို့ကိုနှလုံးသွင်းရင်လေစိတ်တည်ငြိမ်တတ်ပါလေ။ဗုဒ္ဓံသောတတိပွားမယ်မေတ္တာပို့မယ်စသည်ဖြင့်ဒီလိုအယုံပြောင်းလိုက်ရင်လေပဲဘုန်းကြီးတို့စိတ်ကဘာဖြစ်သွား။တည်ငြိမ်သွားတယ်။တခုတည်းမှာအာယုံထားပြီးတော့ရှုမှတ်ပွားများတဲ့အချိန်တခါလေကြရင်စိတ်ကညင်းငွေ့ဓာရွဲ့လုံနေရတယ်ဓာရွဲ့လုံနေရဆိုတော့စိတ်တိုင်းမကြတော့စိတ်တိုင်းမကြဖြစ်လေစိတ်ကထိမ့်သိမ့်ရခက်လေပဲစိတ်ကအတင်းဖိလွန်းတော့လေမရဘူးသိပ်ပြီးတော့လွတ်ထားပြီးတော့လေမရဘူးဆိုတော့တင့်တော်သလိုလေးပေါ့စိတ်ဖြေတဲ့အနေနဲ့ကဲဝိပဿနာကမ္မထံစီးပြန်လို့မရတဲ့အချိန်အလှူဒါနလေးပြန်နှလုံးသွင်းမယ်တမတာဝိပဿနာတရားကြီးရဲ့အချံအရာဖြစ်စေခြင်းငါစိတ်ကိုတန်စာဆင်ခြင်းငါပေးလူခြင်းမျိုးဆိုတာလည်းပဲဒီလောကမှာရှိပါလေအဲ့ဒါကသမထဝိပဿနာဘာဝနာတို့ရဲ့အထောက်အပံ့ဖြစ်ဖို့လူတာထောက်ပံ့ဖြစ်ဖို့ဆိုတော့နိဗ္ဗာန်တပစ္စယောဟောတုဒါဘုန်းကြီးတို့လူတိုင်းလူတိုင်းသိထားတဲ့သုတောင်းပေါ့နိဗ္ဗာန်တနိဗ္ဗာန်ဤပစ္စယောထောက်ပံ့သည်ဟောတုဖြစ်ပါစေဣဒံသောပုံညာယနေ့ယခုဤကဲ့သို့ပေးကမ်းလူတိုင်းရတဲ့ကုသိုလ်ကောင်းမှုသည်နိဗ္ဗာန်သာနိဗ္ဗာန်ဤပစ္စယောထောက်ပံ့သည်ဟောတုဖြစ်ပါစေအဲ့လူဒါနသည်နိဗ္ဗာန်ရောက်ကြောင်းတွေ့ထောက်ကူဖြစ်ပါစေတည့်ရအဖြစ်စိတ်ကဲ့အစဉ်တန်းစားစိတ်ကြည်လင်ဖို့ဆိုတာနိဗ္ဗာန်ရောက်ကြောင်းအနေနဲ့လူတိုင်းချင်းပါဒီလိုမျိုးတရားတကားဘုန်းကြီးတို့အမြဲတမ်းလိုလူကြတန်းကြတိုင်းမှာဒီလိုနှလုံးသွင်းအာယုံပြုရွတ်ဆိုတာတွေမရှိဘူးလားကဲအဲ့ဒီလိုပေးကမ်းလှူဒန်းတာကတမျိုးပါတဲ့သူရည်ရွယ်ချက်ကရှေ့ကပြောခဲ့တဲ့ရည်ရွယ်ချက်တွေနဲ့တူလား
ရွယ်ချက်ကလွတ်မြောက်မှုကိုဥတည်တယ်။ဘာအတွက်တော့တရားရဖို့နိဗ္ဗာန်ရောက်ဖို့မဉ္ဇဉ်ဖွဉ္ဉံဖြစ်စေဖို့မဉ္ဇဉ်ဖွဉ္ဉံရဲ့အထောက်ပံ့ဖြစ်စေခြင်းကနိဗ္ဗာန်ရဲ့အထောက်ပံ့ဖြစ်စေခြင်းဟာပြီးလူနေတာအဲ့လိုမျိုးလူတန်းနေတဲ့ပုဂ္ဂိုလ်တည်းဒီလိုလူတန်းတဲ့ပုဂ္ဂိုလ်တည်းကောင်းကျိုးချမ်းသာဖျားဖျားကိုရမယ်တဲ့စိတ်တည်ငြိမ်ဖို့လူတန်းနေစိတ်တည်ငြိမ်အောင်ဦးစားပေးကလူတန်းနေဆိုရင်သေလွန်တဲ့အချိန်ခါမှာပြမပြီကိုရောက်နိုင်တယ်ဘယ်ရောက်နိုင်တော့ဒါစိတ်တည်ငြိမ်ုံလေးပဲတမထဘက်ကိုအားပေးတာပေါ့ဝိပဿနာတိဣဒံသောပုံညာနိဗ္ဗာန်တပစ္စယောဟောတုရေလို့လွန်မြောက်မှုငြိမ်းချမ်းမှုစီကိုဥတီကလှူမယ်ဆိုရင်တော့နိဗ္ဗာန်ရောက်ကြောင်းတွေ့ထောက်ပံမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်စိတ်တည်ငြိမ်တယ်ဆိုတဲ့နေရာနှစ်ပိုင်းခွဲတော့တမထဘက်ကိုဥတီကစိတ်တည်ငြိမ်ရင်မြမပြီကိုရောက်မယ်ဝိပဿနာဘက်မှာစိတ်တည်ငြိမ်ဖို့ရည်ရွယ်ကလူတန်းနေဆိုရင်တော့ဘယ်ရောက်မလဲနိဗ္ဗာန်ကိုရောက်မယ်ဗြမပြည်ရောက်တဲ့သူကလည်းဗြမပြည်မှာစီစဉ်ချမ်းသာအပြားပြားခံစားပြီးရင်တဲ့လူပုံဌာနလူလောကကိုပြန်လာလူပြည်ကိုပြန်ရောက်ကဲနိဗ္ဗာန်ရောက်ကြောင်းတည်းလူတန်းနေသူကသူသည်နိဗ္ဗာန်ကိုအာယုံပြုကမဉ္ဇဉ်ဖွဉ္ဉံတဲ့ထောက်ပံ့ဖြစ်အောင်ပေးကမ်းလူတန်းနေကြိုးသည်ဘယ်ထိသွားမယ်မေဖို့ထိကိုမရောက်နိုင်ဘူးလားဌာနတက်တက်နဲ့တော့ဘုန်းကြီးတို့မြတ်ပြီရောက်တာတို့နိဗ္ဗာန်ရောက်တာတို့တော့မဟုတ်ဘူးပေါ့သူကြတော့ဘယ်လိုတော့အထောက်အပံ့တိုက်ရိုက်အဖြစ်အကျိုးပေးခြင်းမျိုးမဟုတ်ဘူးနံပါတ်9ကအထောက်ပံ့ဖြစ်တယ်မြတ်ပြီရောက်ကြောင်းအထောက်ပံ့ဖြစ်လိမ့်မယ်မဲ့ဖို့ရကြောင်းထောက်ပံ့ဖြစ်လိမ့်မယ်အလှူရဲ့အကျိုးကြောင့်စိတ်ကြည်လင်ဖို့ဝမ်းမြောက်ဖို့လူတွေစိတ်အစဉ်တန်းစားဖြစ်တဲ့တမတဝိပဿနာတရားတွေထောက်ပံ့ဖြစ်စေဖို့ပေးလူတွေဆိုရင်အကျိုးသည်အမြင့်ဆုံးကိုကြိုးပေးနိုင်တယ်ကြိုးမများဘူးလားကဲမျက်မှောက်မှာတင်ရတဲ့ဒီအကျိုးတွေလည်းပဲဘုန်းကြီးတို့ပေးကမ်းလူတန်းတဲ့သူတွေမှာဒီမှာပဲပြန်ကြည့်လိုက်ပေါ့အနည်းဆုံးစိတ်ကြည်လင်ခြင်းကတော့ဖြစ်ဆုတောင်းသည်ဖြစ်စေမတောင်းသည်ဖြစ်စေမရဘူးလားဝမ်းမြောက်ဝမ်းသာဖြစ်ခြင်းဆိုတာလေစွတောင်းသည်ဖြစ်စေမတောင်းသည်ဖြစ်စေရနေပြီကဲတို့ဒီလိုလှူဒန်းသာရင်တော့တို့ကိုဘာပြန်ပေးလိမ့်မယ်အတုငါတို့ထောက်ပံ့သာရင်တော့သူစီကဘာပြန်ရမယ်သူ့ဘာလှူဒန်းရင်တော့သူစီကတို့ဘာပြန်ရမယ်ညှော်လင့်ချက်ပါလားခုနကလိုမျိုးညှော်လင့်ချက်တစုံတရာနဲ့ပေးကမ်းလှူဒန်းတာကလှူတာမဟုတ်အပေးယူသဘောမျိုးဆန်သွားတယ်လှူဒန်းနေဆိုတာဘုန်းကြီးတို့ပေးယူမဟုတ်စရာနော်ကွာယူတဲ့ဘက်ကနှလုံးသွင်းအာရုံပြုခြင်းရှိကိုမရှိအောင်ဘာဒါနဆိုတဲ့သဘောကပေးခြင်းတသက်ပါဒါနဆိုတာဒီယူဖို့လားပေးဖို့လားပေးဖို့ပဲအာရုံပြုနိုင်လေလေအကျိုးများလေအဲ့ဒီလိုဓာတကောအစင်းမြအောင်ဆိုရင်လည်းဒီပေးကမ်းထူတန်းခြင်းကြောင့်စိတ်ကြည်လင်တယ်လို့အာရုံပြုနိုင်တယ်တမတဝိပဿနာတရားတွေနှလုံးသွင်းတဲ့အချိန်ကမှထောက်ကူဖြစ်လိမ့်မယ်စိတ်ညစ်နွမ်းပြီးတော့ကျင့်နေတာနဲ့စိတ်ချမ်းသာပြီးတော့ကျင့်ရတာနဲ့တူလားအဲတရားအထုတ်တဲ့အခါအခုကြည်ပေါ့တခါတလေကြာရင်စိတ်ညစ်စိတ်ပူလောင်စိတ်ပင်ပန်းပြီးတော့နေရတယ်တခါတလေမှစိတ်ချမ်းသာတယ်အဲ့ဒါစိတ်ချမ်းသာတာသည်ခုနကဒါနကြောင့်လေထောက်ကူနေနဲ့ရနိုင်တယ်သီလကြောင့်လေထောက်ကူနေနဲ့ရနိုင်ပါတယ်အလှူဒါနအလှူပေးခြင်းအကြောင်းတွေကိုဘုရားရှင်ရှင်းပြလိုက်တော့ဘယ်နှမျိုးခုနှစ်မျိုးတွေ့ရလိမ့်မယ်ဘယ်နှမျိုးရှိတော့ကဲဒီခုနှစ်မျိုးကဘုန်းကြီးတို့ဒါလောကမှာရှိနေတဲ့အလူတွေကိုရေပုံရဆန်းဆန်းအကုန်လုံးသိမ့်ကျုံပြီးတော့ပေါင်းယုံပြီးတော့တမျိုးစီခွဲလိုက်တာဒီဒါနကောင်းမှုမှလက်ငင်းကိုလည်းပဲရနိုင်တဲ့အကျိုးတရားမရှိဘူးလားဘေကံလူတန်းတဲ့လူရှင်ပုဂ္ဂိုလ်ကိုတဲ့လူအများကလေးစားခင်မင်နေဒါချက်ချင်းရတဲ့အကျိုးသောသားပြောတာတည်ပြီးတဲ့နောက်မှရတာနော်ချက်ချင်းလက်ငင်းပါရတော့ပေးကမ်းလူတန်းနေတဲ့လူရှင်ကိုလူအများကလေးစားခင်မင်ခြင်းဆိုတာကျင့်သည်ဧကံရမှာပဲလူတဲ့သူနဲ့မလူတဲ့သူဘယ်သူကိုပို့ပြီးတော့ခင်မင်တော့လူတဲ့သူပို့ခင်မင်မယ်ဘယ်သူလေးစားလူတဲ့သူကိုလေးစားမှာဗောသူကပြီးလူနေတာပဲစိတ်ကောင်းစေတနာကောင်းရှိသူပဲနော်ခင်မင်တဲ့လေးစားတယ်သူတော်စင်သူတော်ကောင်းများချင်းကပ်ကြမယ်ဆိုရင်လည်းပဲပေးကမ်းလှူဒန်းသူကိုသာ
ရှင်ကပ္ပါရေလူနေတဲ့သူသည်သူတော်ကောင်းတွေနဲ့အမြဲတမ်းထိတွေ့နေတဲ့သူနော်သူတော်ကောင်းတွေနဲ့အမြဲတမ်းထိဆက်နေတဲ့သူပေါ့ယတိယဟန်အစရှိတဲ့သူတော်စင်သူတော်ကောင်းတို့သည်အလုကံပုဂ္ဂိုလ်ထံကိုမပြစ်မနေချင်းကရရဲချက်မစားတဲ့သူတွေကချက်စားတဲ့သူတွေထံကိုချင်းကတာတွေမရှိဘူးလားတဘောကဆုံးကန့်သွားတယ်ဆိုတာလည်းပဲချင်းကတာပဲပေါ့ကွဆွမ်းလက်ကတ်တယ်ဆိုရင်လည်းပဲချင်းကတာပဲအလူရှင်နဲ့အလူကံပြန်လန်ချင်းကကြတဲ့အချိန်ကမှလှူဒန်းနေတဲ့သူတွေသည်သူတော်စင်သူတော်ကောင်းတွေနဲ့ထီတွေ့ရင်းနှီးမှုတွေရပါလိမ့်မယ်အလူရှင်များရဲ့ကောင်းတဲ့ဂုဏ်သတင်းတွေအမြဲတမ်းကိုပြန်နှံ့ကြော်ကြားပါလိမ့်မယ်အလူရှင်များရဲ့ကောင်းတဲ့ဂုဏ်သတင်းလှူနေတဲ့သူပေးကမ်းနေတဲ့သူသူဂုဏ်သူသတင်းမထင်ရှားဘူးလားကဲဘသူကတော့ဖြစ်เจ้าကြီးကံကြီးစောက်တာတယ်ဘသူအတော့ဖြစ်ဆွနေကတ်တယ်ဟာဘသူတရားဖြစ်ချွတ်တဲ့နွမ်းပါတဲ့သူတွေကိုပြေးလူတွေစသည်ဖြစ်အားလုံးကလေးစားကြပါတယ်အလူရှင်ပုဂ္ဂိုလ်သည်သွမ်းလန်စရာဝင်ထွက်စရာအကြောင်းတစုံတရားပေါ်လာတဲ့အချိန်ကမှပရိသတ်ထဲကိုမကြောက်မလန့်ဝင်ရဲထွက်ရဲတယ်ပရိသတ်ထဲမကြောက်ပဲဝင်ထွက်ရဲတယ်အဲသူ့မှာကြောက်စရာမရှိဘူးသူအားကိုရှိသူအလုဒါနာတွေရှိတယ်လူဒါနာတွေပုဂ္ဂိုလ်တွေကခยีဥကြိုဆိုမှုပြုလိုက်မယ်တဲ့နှုတ်ခွန်းဆက်မှုပဋိသန္ဓရပြုမှုတွေရှိလိုက်မယ်မင်းဆိုရစာပရိသတ်ကလည်းသူတည်ပြီးသားပေါ့ယဟန်စတဲ့ပရိသတ်တွေကလည်းပဲတည်ပြီးသားသူတော်ကောင်းတွေကလည်းသူတော်ကောင်းတွေရဲ့ဂုဏ်သတင်းကြားဘူးပြီးသားဆိုတော့ဘယ်နေရာသွားသွားမျက်နှာငယ်စရာရှိလားနော်သူတော်စင်သူတော်ကောင်းတွေနဲ့ယဉ်နေတယ်ပရိသတ်တွေမကြောက်မလန့်ပဲဝင်ရဲထွက်ရဲတယ်နောက်တခါလူရှင်ပုဂ္ဂိုလ်သည်သိပြီးတဲ့နောက်မှာကောင်းရာသူကတိကိုသာကျင်းသည်ဧကံရောက်ပါလေဆူတောင်းသည်ဖြစ်စေမတောင်းသည်ဖြစ်စေပေါ့ပြီးလူနေရင်ဘုန်းကြီးတို့ခုနကရည်ရွယ်ချက်6မျိုးမှကြည်ဘလို့ရည်ရွယ်ချက်နဲ့ပဲလူလူတဲ့သေဆုံးွယ်လွန်တဲ့ခြင်းကမှာကောင်းရာသူကတိကိုမုတ်ချရောက်တယ်ကာယသာဘေဒံပရမရဏသူကတိံတက္ကံလောကံဥပပစ္စတိကာယသခန္ဓာကိုယ်ကြီးရဲ့ဘေဒပျက်စီးသည်မှပရဏောက်ကာလ၌လက်ရှိခန္ဓာကြီးပြိုကွဲပျက်စီးပြီးတော့နောက်ကာလနောက်ဘဝမှာတက္ကံကောင်းရာသူကတိသို့ဥပပစ္စတိကံရောက်ရပါれကျင်းသည်ဧကံတေချာတယ်ပေါ့ဘုန်းကြီးတို့เนาะအာငါတို့နတ်ပြည်ရောက်ခြင်းလို့နတ်စည်းစိမ်နတ်ချမ်းသာတွေရခြင်းလို့တောင်းနေစရာလိုလားအနေဆုံးเนาะအနေဆုံးဖြစ်တဲ့တဏှာတွေမกินမဲတဲ့လူတိုင်းရင်တော့ငဲကံမှုတမဲမှုတွေနဲ့ပြီးလူနေရင်တော့သတုမာတွေနတ်ပြည်ကိုရောက်သေးတယ်။ကဲနတ်ပြည်နတ်ရွာကိုရောက်ချင်းအကျိုးမများဘူးလား။များတာပေါ့။ဒါကြောင့်ဒါနကောင်းမှုတည်လဲပဲကိုယ့်အတွက်ပြုသင့်တဲ့ကုသိုလ်ပြုရမယ်ကုသိုလ်။မြတ်စွာဘုရားကဒါနသီလဘာဝနာလို့သုံးမျိုးလုံးဆွအောင်မဟုတ်လား။ကဲဘုန်းကြီးတို့ပြိဿတ်တွေလည်းအကျိုးပေးဆွအောင်ဘယ်နှမျိုးရှိရသုံးမျိုးလို့ရှိရင်ကောင်းတယ်ပေါ့။နော်ဒါနကြီးပဲနဲ့ဒါနတစ်မျိုးတည်းနဲ့ကျင့်တ်ရောက်ရဲနေလို့မသိဘူး။ကဲတီလလောက်နဲ့ကျင့်တ်နေလို့လည်းမဖြစ်သေးဘူး။တရားအထုတ်နေပြီဆိုပြီးတော့ဒါနတီလပြစ်ပယ်ထားလို့ရောရလား။ဒါနတီလဘာဝနာလို့ခေါ်တဲ့သုံးများသောကုသိုလ်ကောင်းမှုတွေပြည့်စုံအောင်ကျင့်ရင်နော်ဒါနကလည်းပဲမဉ္ဇဉ်ဘုံညာအတွက်အထောက်ပံ့ဖြစ်တိလာကလည်းမဉ္ဇဉ်ဖုန်ညာအတွက်ထောက်ပံ့ဖြစ်ရင်ဘာဝနာတရားကျင့်ကြံပွားများခြင်းမှာအလွယ်တကူချမ်းချမ်းသာသာနဲ့မဉ္ဇဉ်ဖုန်ညာကိုရလိမ့်မယ်လို့နှလုံးသွင်းအာရုံပြုကအကောင်းဆုံးရည်ရွယ်ချက်မဲ့ဖို့နိဗ္ဗာန်ရကြောင်းရောက်ကြောင်းဖြစ်ပါစေလို့နှလုံးသွင်းကလူသားနိုင်ရသဖြင့်ဒုက္ခခတ်သိမ်းချုပ်ငင်းရာမှန်မြတ်နိဗ္ဗာန်ကိုလင်းမြန်ထုတ်ချောက်ရရောက်ပါစေလို့ဆုတောင်းကတရားဏီကုံချုပ်ကြဆို့ဘောရိယပစ္စယဟောတုဣတံသောဘုံညမင်္ဂလံဘုံညဘာကံသုလဘန္တုပမောတံတုသတေဝကာနောမြတ်တာကြည်ပါရမီယဉ်ကျူးဇန္တိတုသရောစဉ်ကုသိုလ်ရှင်ကျွန်ုပ်တို့ဤဣတံဘုံညမင်္ဂလံဗုဒ္ဓံဟောကြားတရားဒေသနာမြတ်ဩဝါကိုနာဂမတ္တပြန်ဟောကြား၍ပွားများကျင့်ကြံဗာမံကျုကုံအထုယသည်ကုသိုလ်ဘုံညမင်္ဂလာသည်ဘောရိယသစ္စာလေးရင်ခန္ဓာစဉ်ကိုပြန်ရှင်စုခုတ္တဖူးယံဘောရိညာဤ
ပစ္စယဥပ္ပနေတရားမိရသဖြင့်မုတ်ချရာကြောင့်ကောင်းမြတ်တဲ့ထောက်ပံ့သည့်ဟောတုစင်စစ်မသွေဖြစ်ပါစေတည်းဤတံပုံညဘာကိစ္စဗုဒ္ဓံဟောကြားတရားဒေသနာမြန်ဩဝါကိုနာဂမတ်သားပြန်ဟောကြား၍ပွားများကျင့်ကြံဖန်မှန်ကြုကုံအာထုယသည့်ကုသိုလ်ပုံညမင်္ဂလာဤဖို့ဘာကကိုလည်းသတေဝကကဗမနေသမြဝိနည်းများစွာသတ္တဝါနန္ဒမှန်သမြတို့သည်သူလည်းပန်သူရွှင်လန်းကြည်မြေဝါကွမ်းပုံစီတွေ့တဲ့ကဲ့သို့ပြီးတင်ွယ်စိတ်မှထုံးရအိဋ္ဌယုံတွေ့သူလုံးမောကြည်နုကိုပိုင်ရယူနိုင်ကြပါစေကုန်တည်းသူလည်းသာကိုစီကိုစီလိုညီွယ်ကြည်သာရွှင်ပြောင်းအလုံးများသူရယူကြကုန်ပြီ၍ပမောတန်သူကိုစိတ်နှပြလို့ဆန်းပြေပြေကကြွယ်မောက်ဝမ်းမြောက်နိုင်ကြပါစေကုန်တည်းဝါပမောတံတုလူပြည်တွင်မကနပြည်မှဆက်သွယ်လျက်ထဲ့နယ်မြမချင်းလုံးမို့ပြသတင်းကပါတုံအောင်သတ္တဟုံလျံလျံမောက်ပြည်လျင်ဝါမြဝန္တာပတ္ထနာအောင်စုခါကပြုလျက်သာဓုတံအောင်နမိတ်ဖြင့်အောင်ဘိသိသွန်လောင်းနိုင်ရပါစေကုန်သတည်း